ဒီနေ့ဟာကျွန်တော်တို့ချင်းမျိုးသားတအုပ်ကနေဥဆောင်တဲ့ချင်းတော်လှန်ရေးနဲ့အနှစ်30ပြည့်တဲ့နှစ်ထူးနေမြတ်ဖြစ်ပါတယ်ကျွန်တော်တို့ချင်းလူမျိုးများဟာကျွန်တော်တို့အမျိုးသားလူမျိုးကြီးအမိချင်းပြည်ငင်းချရေးအတွက်ဒီလက်နက်ကိုင်တော်လှန်ရေးကိုနှစ်ပေါင်း30ကြာဆင်နွှဲနေတာဖြစ်ပါတယ်လူမျိုးတစ်မျိုးအနေနဲ့တော်လှန်ရေးတရားကိုဆင်နွှဲတဲ့အခါမှာအသက်သွေးချွေးနဲ့ဘဝပေါင်းများစွာကိုစတေးပြီးတော့မှဒီလက်နက်ကိုင်လက်စီကိုဆင်နွှဲနေရတာဖြစ်ပါတယ်ဒီလိုတော်လှန်ရေးကိုဆင်နွှဲနေတဲ့ချိန်မှာနှစ်ပေါင်း30ကာလအတွင်းမှာကျွန်တော်တို့ချင်းမျိုးချစ်ရေးပေါ်ပေါင်းများစွာကျွန်တော်တို့အမျိုးကိုချစ်တဲ့ပြည်သူလူထုပေါင်းများစွာဟာမိမိတို့ဘဝမိမိတို့အသက်မိမိတို့သွေးကိုဗဒါနမထားပဲကျွန်တော်တို့အမျိုးသားလူမျိုးကြီးအတွက်အသက်ပေးလူခဲ့ကြပါတယ်သွေးတွင်လောင်ခဲ့ကြပါတယ်ဘဝကိုဆက်ကပ်ခဲ့ကြပါတယ်ဒီရေပေါ်တွေကျဆုံးသွားတဲ့အာဇာနည်ပေါင်းတို့ကိုဒီနဲ့ကျွန်တော်တို့အားလုံးကဒီကနေဂုဏ်ပြုတ်ပြီးတော့အလေးပြုတ်လို့ပါတယ်ကျွန်တော်တို့ချင်းလူမျိုးများဟာကဘာမှာရှိတဲ့လူမျိုးအားလုံးမိပါလို့ပဲကျွန်တော်တို့အမိချင်းပြီးဘုရားသခင်ကကျွန်တော်တို့ကိုပေးထားတဲ့အမိချင်းပြီးလေးမှာငြိမ်းချမ်းစွာနေထိုင်ပြီးတော့ကျွန်တော်တို့အမျိုးသားကံကြမ္မာကိုလွတ်လပ်စွာဖန်တီးနိုင်တဲ့ဖန်တီးနိုင်ခွင့်ကိုကျွန်တော်တို့လူလာပါတယ်အမိချင်းပြီးမှာငြိမ်းချမ်းစွာနေထိုင်ပြီးတော့ကျွန်တော်တို့အမျိုးသားကြီးကံကြမ္မာကိုမိမိတို့ကိုယ်တိုင်လွတ်လပ်စွာဖန်တီးတဲ့ဘဝမျိုးကိုလူလာပါတယ်ဒီလိုငြိမ်းချမ်းစွာနေထိုင်တဲ့ချိန်မှာကျွန်တော်တို့ကံကြမ္မာကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးနေတဲ့ချိန်မှာကျွန်တော်တို့အနေနဲ့တပါးသူတွေကိုမစော်ကားလို့ပါဘူးတပါးသူတွေကိုကျွန်တော်တို့မထိပါလို့ပါဘူးတပါးသူတွေကိုကျွန်တော်တို့ရံမဆလို့ပါဘူးသို့သောကျွန်တော်တို့အမိချင်းပြီးကိုတော်လကောင်းကျွန်တော်တို့ချင်းမျိုးသားရဲ့ဂုဏ်သိက္ခာကိုတော်လကောင်းကျွန်တော်တို့ငြိမ်းချမ်းတဲ့ဘဝကိုတော်လကောင်းလာရောက်ထိပါရန်ဆစော်ကားရင်တော့ကျွန်တော်တို့အနေနဲ့ဘေတော့အခါမှလက်ခံမှာမဟုတ်ပါဘူးအထိပါခံမှာမဟုတ်ပါဘူးအစော်ကားခံမှာလည်းမဟုတ်ပါဘူးကျွန်တော်တို့ချင်းလူမျိုးရဲ့သမိုင်းကြောင်းတစ်စုံကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ချင်းအမိချင်းပြီးလွတ်မြောက်ရေးအတွက်တော်လကောင်းကျွန်တော်တို့ချင်းလူမျိုးတို့ရဲ့အမျိုးသားကံကြမ္မာကိုလွတ်လပ်စွာဖန်တီးနိုင်ရေးအတွက်တော်လကောင်းပြင်ပကနေကျူးကျော်မှုရန်ဆမှုစော်ကားမှုထိပါမှုဂျုံလေတိုင်းရရလက်နဲ့ကိုဆွဲကန်ပြီးတော့အမေရန်တော်လှန်တိုက်ခိုက်ခဲ့တယ်ဆိုတာရေဘော်တို့အသိပဲဖြစ်ပါတယ်ကျွန်တော်တို့အမိချင်းပြီးကိုနေချက်အင်္ဂလိပ်တို့ကလာရောက်တိုက်ခိုက်သိမ်းပိုက်တဲ့ကာလမှာအဲဒီကာလတုန်းကနေမူဝီအင်ဖာယာကြီးကိုထူထောင်ပြီးတော့အဲဒီချိန်အဲဒီကာလတုန်းကကဘာမှာအမြင့်ဆုံးအမေရိကန်တပ်မတော်ကိုထူထောင်နိုင်တဲ့ဗြိတိရှတပ်ကူတော်မှကျွန်တော်တို့ချင်းမျိုးချစ်တွေကရရလေးနဲ့ဆွဲကန်ပြီးတော့မှတော်လှန်တိုက်ခိုက်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ချင်းမျိုးသားများထဲမှာအဲဒီကာလအဲဒီချိန်တုန်းကအမေရိကန်တပ်မတော်တော်မှမရှိသေးပါဘူးသို့သောကျွန်တော်တို့ချင်းပြည်သူအလုံးချင်းမျိုးချစ်အလုံးဟာရရလေးနဲ့ကိုကန်ဆွဲပြီးတော့မှဒီနေချက်ဗြိတိရှတွေကို၃ချိန်၃ခါတိုက်ခတ်တွန်းလှန်ခဲ့ပါတယ်နေချက်ပြီးတစ်ချက်တွေကကျွန်တော်တို့ချင်းပြီးကိုအောက်ထုတ်ပြီးတဲ့နောက်ပိုင်းမှာလည်းပဲသူတို့ရဲ့အောက်ထုတ်မှုတွေမကောင်းလို့ရှိရင်တော်လကောင်းမတရားမှုနဲ့အောက်ထုတ်ရင်တော်လကောင်းကျွန်တော်တို့ချင်းလူမျိုးများကဘေသောအခါမှအဆုံးမပေးဘူးဘေသောအခါမှခေါင်းလုံးမခံဘူးဘေသောအခါမှကျွန်တော်တို့လက်ပိုက်ကြည့်မနေဘူးသူတို့ကြောင့်ပဲ1919ခုနှစ်ကနေစပြီးတော့1919ခုနှစ်ကဘာမှာတော်ကြလာတော့အင်္ဂလိပ်ချင်းစစ်ပွဲကြီးအင်္ဂလိုချင်းဝတ်ကိုကျွန်တော်တို့အဖူအဖွားတွေကတတိစီရွချွန်နဲ့တိုက်ပွဲဝင်တော်လှန်ခဲ့ကြပါတယ်ဒီသမိုင်းတွေဟာကျွန်တော်တို့ချင်းလူမျိုးတွေရဲ့သမိုင်းတွေပဲဖြစ်ပါတယ်ဒီနေ့ဒီချိန်ခါမှာလည်းပဲကျွန်တော်တို့ချင်းသမိုင်းမှာပထမဦးဆုံးထူထောင်ထားတဲ့ချင်းလူမျိုးတို့ရဲ့အမေရိကန်တပ်မတော်ချင်းအမျိုးသားတပ်မတော်ကြီးကနေပြီးတော့ကျွန်တော်တို့ချင်းလူမျိုးတွေရဲ့ကံကြမ္မာကိုကျွန်တော်တို့ချင်းလူမျိုးတွေကိုယ်တိုင်ဖန်တီးနိုင်ဖို့အတွက်တော်လကောက်
အမိချင်းပြီးငင်းချမ်းသာယာရဲ့တွေ့တော်၎င်းကျွန်တော်တို့ချင်းလူမျိုးဘဝတူတဲ့ရှင်သာရင်တွေ့တော်၎င်းအခုဖြစ်ပေါင်း30တော်ကြာတိုက်ပွဲဝင်တော်လှန်ရေးရှင်လွှဲနေတာဖြစ်ပါတယ်ကျွန်တော်တို့ချင်းလူမျိုးများဟာအခုလို့ချင်းမျိုးသားတပ်ဦးကလည်းဥဆောင်ပြီးတော့ချင်းမျိုးသားတပ်မတော်ကိုထူထောင်ပြီးဒီတော်လှန်ရေးကိုရှင်လွှဲနေရခြင်းဟာကျွန်တော်တို့ချင်းသမိုင်းတစ်စုံလုံးချင်းလူမျိုးတွေတည်ရှိနေတဲ့ကာလတစ်စုံလုံးကျွန်တော်တို့အစဉ်အလာကောင်းစွာနဲ့ထိမ့်သိမ့်ခဲ့တဲ့ကိုလူမျိုးတွေရဲ့ခံကြမှာကိုကူတိုင်ဖန်တီးရမယ်ချင်းလူမျိုးတွေရဲ့ခံကြမှာကိုချင်းကပဲဖန်တီးရမယ်ဆိုတဲ့ကိုပိုင်ပြတ်ထိုင်ခွင့်ပြန်လေရရှိရတွေ့ပဲဖြစ်ပါတယ်ကျွန်တော်တို့ချင်းလူမျိုးများဟာဘင်းလုံစာချုပ်ကိုလက်မှတ်ရေးထိုးပြီးတော့မှစံတူရည်တူဆိုတဲ့အခြေခံမူနဲ့ဒီပြည်ထောင်စုကိုစတင်ထူထောင်တဲ့ပြည်ထောင်စုပိုင်ရှင်လူမျိုးတစ်မျိုးပဲဖြစ်ပါတယ်ကျွန်တော်တို့ချင်းလူမျိုးများအနေနဲ့ဘင်းလုံစာချုပ်ကိုလက်မှတ်ရေးထိုးရခြင်းအကြောင်းရင်းကတော့ဘင်းလုံစာချုပ်အပိုင်9မှာကျွန်တော်တို့ကိုအာမခံချက်ပေးထားတဲ့အတိုင်းကျွန်တော်တို့အမိချင်းပြည်ကိုကျွန်တော်တို့ချင်းလူမျိုးကိုယ်တိုင်ကစီမံခန့်ခွဲဖန်တီးခွင့်ရှိရမယ်ဆိုတဲ့ဘူပန်ပြတ်ထန်ခွင့်ကိုအပိအဝအာမခံချက်ပေးတဲ့တွေ့ကြောင့်ပဲဖြစ်ပါတယ်ဘင်းလုံစာချုပ်အပိုင်9မှာကျွန်တော်တို့ချင်းပြည်နယ်အတွင်းစီမံခန့်ခွဲပိုင်ခွင့်အုပ်ချုပ်ပိုင်ခွင့်အာဏာအလုံးကိုချင်းလူမျိုးတွေလက်ထဲမှာပဲထားရမယ်ဆိုတဲ့အာမခံချက်ကြောင့်ကျွန်တော်တို့ခေါင်းဆောင်ကြီးတွေကဘင်းလုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ဘင်းလုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့ကျွန်တော်တို့ခေါင်းဆောင်ကြီးတွေကဘာပြောခဲ့တယ်လဲဆိုတော့กันรำจูกันมาเต็นอุกันดุกันรำท่านเท่านักษาหุมหินนักษากันรำชัวสลนนักเล่ดิ้งชูไลเรลินขวากันขันไลกันเรโคนักษากันมาเต็นมองกันไงไลที่มีขันรักษาชูน้องไงนักโซกันดินแป้งมาไลเตียดิกำนักอันรักตัวรองะกันผูกันปานิปังลองคริเมนกามินันจุดเมสิดาเดมกาบูเป็นลงสาเจ้าอย่าไปคนนี้มาจะนอเราเชียนลุมโยมยาเนตกว่าเป็นลงสาเจ้ากุลมายีทุกแค่เด็กการยันตาลุมโยด้วยกูดีโมเกรซีคุยเยปีว่าเปียเมสุบิโรจะนอเรากูอามาขันเจ็บปีท่าบาร์ดาเดมกาเดมูเป็นลงสาเจ้ากูกองเทพผู้เพื่อชี้ไล่เด็กกองทัพเดต้าสงสัยกอมตีลูกคอเด็ก Frontier Area Committee of Inquiry မှာအဲဒီကော်မတီရဲ့အစီရင်ခံစာအတိုင်းကျွန်တော်တို့ချင်းလူမျိုးများနဲ့တကွတိုင်းရင်းသားလူမျိုးအလုံးကိုဗမာတွေရရှိခံစားတဲ့အခွင့်အရေးအလုံးကိုတန်းတူရည်တူခံစားခွင့်ရှိစေရမယ်ဆိုတဲ့အမျိုးသားတန်းတူကြီးကိုလည်းကျွန်တော်တို့ကိုအာမခံချက်ပေးထားပါတယ်။ဒါကြောင့်ပြည်လုံစာချုပ်မှာတော်၎င်းနေချဒေသစုံစမ်းရေးကော်မတီမှာတော်၎င်း1940ခုနှစ်မှာဖွဲ့စည်းပြဋ္ဌာန်းလိုက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေရတော်၎င်းကျွန်တော်တို့ချင်းလူမျိုးများကိုအာမခံချက်ပေးထားတဲ့ဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကူပန်ပြဋ္ဌာန်းခွင့်အခွင့်အရေးတွေကိုအပြည့်အဝအာမခံချက်ရှိတဲ့စစ်မှန်သောဖက်ဒရယ်ထူထောင်ရေးအတွက်ကျွန်တော်တို့ကဒီနေ့အထိတိုက်ပွဲဝင်နေတာဖြစ်ပါတယ်။ဘင်းလုံစာချုပ်ကရရှိခဲ့တဲ့ကျွန်တော်တို့လွတ်လပ်ရေးနဲ့အတူရရှိမယ်လို့ကျွန်တော်တို့မျှော်လင့်ခဲ့တဲ့ဒီမိုကရေစီရဲ့အမျိုးသားတန်းတူရေးနဲ့ကူပန်ပြဋ္ဌာန်းခွင့်အခွင့်အရေးတွေကိုယနေ့အထိအပြည့်အဝမရနိုင်တဲ့အတွက်ကျွန်တော်တို့အားလုံးချင်းအမျိုးသားတပ်မတော်ကနေပြီးတော့ချင်းပြည်သူတရားလုံးကိုဦးဆောင်ပြီးတော့အခုလိုဖြစ်ပေါင်း30တိုက်ပွဲဝင်တော်လှန်ရေးရှင်လွှဲနေခြင်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဒီတော်လှန်ရေးကိုရှင်လွှဲနေတဲ့အခါမှာအမိချင်းပြည်သူအားလုံးနဲ့လက်တွဲပြီးတော့တော်လှန်ရေးရှင်လွှဲကြရမှာဖြစ်ပါတယ်ရေဘော်တို့အဲ့ဒီတွေ့ကြောင့်ဒီတော်လှန်ရေးကိုရှင်လွှဲနေတဲ့အခါမှာရေဘော်တို့လက်ကနေကန်ဆွေးနေတဲ့လက်နဲ့ကိုကန်နေတဲ့အချိန်မှာရေဘော်တို့ရဲ့လက်နှစ်ဖက်နဲ့ကန်နေတာမဟုတ်ဘူးအဲ့ဒီလက်နှစ်ဖက်ကမကဘူးချင်းပြည်သူတရားလုံးကဒီလက်နဲ့ကိုအတူတကွကန်ဆွဲပြီးတော့ကျွန်တော်တို့အားလုံးအတူတကွတော်လှန်ရေးဆင်နွှဲနေတယ်ဆိုတာကိုရေဘော်တို့မမေ့ဖို့တတိပေးလိုပါတယ်ဒီတော်လှန်ရေးကိုဆင်နွှဲနေတဲ့အခါမှာလည်းပဲကျွန်တော်တို့ဒီမိုကရေစီရဲ့အမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေကိုအပြည့်အဝရရှိနိုင်ရဲ့အတွက်ကျွန်တော်တို့အမြင့်ချင်းပြည်သူတွေနဲ့တူလက်တွဲနေတဲ့ချိန်မှာပဲပြည်ထောင်စုဖွားတိုင်းရင်းသားလူမျိုးအားလုံးနဲ့လည်းလက်တွဲပြီးတော့ဒီတော်လှန်ရေးကိုဆင်နွှဲနေတာဖြစ်ပါတယ်။ရေဘော်တို့ဒီတော်လှန်ရေးကိုဆင်နွှဲနေတဲ့အခါမှာချင်းအမျိုးသားတပ်ဦးဟာချင်းပြည်သူတွေတွေ့ဖြစ်ရမယ်ဆိုတာဘယ်တော့အခါမှမမေ့ပါနဲ့။ချင်းအမျိုးသားတပ်ဦးဆိုတာချင်းလူထုနဲ့တူအမဲတမ်းလက်တွဲရမယ်ဆိုတာမမေ့ပါနဲ့။ချင်းအမျိုးသားတပ်ဦးနဲ့ချ
ချင်းပြည်သူကိုဘယ်တော့အခါမှခွဲလို့မရဘူးဆိုတာလေမမေ့ပါနဲ့ဒီတော်လိုင်းကြီးရှင်နွေးနေတဲ့ခါမှာကျွန်တော်တို့လွတ်လပ်ရေးရကြရယနေ့အထိဆုံးသွားလိုက်တဲ့ဒီမိုကရေစီရဲ့အမျိုးသားတန်းတူရဲ့ခုပိုင်ပြတ်ထိုင်ခွင့်ရရှိရဲ့အတွက်ချင်းပြည်သူတော်ကိုဥဆောင်ပြီးတော့ကျွန်တော်တို့စစ်တမ်းကနေပြီးတော့တိုက်ပွဲဝင်နေတာပဲဖြစ်ပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့ဒီသူကိုအထူးပြောရမယ်ကျွန်တော်တို့အမိချင်းပြည်ကိုအလုပ်အကျွေးပေးရမယ်ကျွန်တော်တို့သမိုင်းမှာထူးခြားလာတဲ့အင်မတန်မှဂုဏ်ရှိလာတဲ့ဒီတော်လှန်ရေးကိုရဲဘော်တို့အခုလိုဘူတိုင်းကူကြပါဝင်ရှင်တွေပြီးတော့မှဒီလိုဆက်ကတည်းဆိုတာအင်မတန်မှကြီးမြတ်တဲ့အင်မတန်မှကောင်းမွန်တဲ့အင်မတန်မှမွန်မြတ်လာတဲ့အခွင့်အရေးတရားဖြစ်ပါတယ်ဒီအခွင့်အရေးမျိုးကိုခက်အဆက်ဆက်ကကျွန်တော်တို့ချင်းမျိုးချင်းပုဂ္ဂိုလ်များစွာကလူလာတော့လေမရနိုင်ခဲ့တဲ့အခွင့်အရေးဖြစ်တယ်ဒီအခွင့်အရေးကိုရရှိပြီးတော့အခုလိုလက်နက်ကင်တော်လှန်ရေးရှင်တွေတဲ့အခွင့်အရေးတစ်ပါးကိုရတယ်ဆိုတာရဲဘော်တို့အနေနဲ့အင်မတန်မှဂုဏ်ယူပြီးတော့အင်မတန်မှလေးနဲ့တဲ့အခွင့်အရေးတရားဖြစ်တဲ့ရဲဘော်တို့ရဲ့အမိနာမဟာချင်းသမိုင်းတစ်စုံလုံးမှာဘယ်တော့အခါမှမမေ့ဘူးကောင်းကင်ကျေလူပဲအမဲထွတ်တော့မယ်ဆိုတာရဲဘော်တို့လုံးဝမမေ့ဘူးကျွန်တော်တိုက်တွန်းအပ်ပါတယ်ကျွန်တော်တို့အနေနဲ့လက်နက်ကင်တော်လှန်ရေးကိုရှင်နွှဲနေတယ်ဆိုပေမဲ့ဒီတိုင်းပြည်ရဲ့ပြဿနာဟာစစ်ရေးပြဿနာမဟုတ်ဘူးဒီတိုင်းပြည်ရဲ့ပြဿနာဟာနိုင်ငံရေးပြဿနာပဲဖြစ်ပါတယ်နိုင်ငံရေးပြဿနာကိုစစ်ရေးနဲ့ဖြေရှင်းလို့မရပါဘူးဒါပေမဲ့ဒီတိုင်းပြည်ကိုကျွန်တော်တို့အားလုံးပင်လုံစာချုပ်လက်မှတ်ရေးထိုးခြင်းဖြစ်ထူထောင်ခဲ့တာဖြစ်ပေမဲ့1962ကနေစပြီးတော့ဘူချုပ်ကြီးနေဝင်ဥဆောင်တဲ့ဗမာတပ်မတော်ကကျွန်တော်တို့ပင်လုံစာချုပ်ကိုတော်လကောင်းတောင်တန်းဒေသစုံစမ်းရေးကော်မတီရဲ့အစီရင်ခံစာကိုတော်လကောင်း1940ခုနှစ်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေမှာပေးထားတဲ့အခွင့်အရေးအလုံးကိုထူဖောက်ပြီးတော့မှစစ်အာဏာရှင်စနစ်ကိုထူထောင်ခဲ့ကြပါတယ်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့မဖြေရှင်းဘဲနဲ့စစ်ရေးနဲ့ဖြေရှင်းဖို့ကြိုးစားခဲ့ကြပါတယ်အဲဒီတွေ့ကြောင့်ဒီတိုင်းပြည်မှာပြည်တွင်းစစ်ကြီးဆိုတာတိတ်ဆူးစင်နေခြင်းပဲဖြစ်ပါတယ်ဒီပြည်တွင်းစစ်ကိုချုပ်ငင်းပြီးတော့မှကျွန်တော်တို့တိုင်းရင်းသားလူမျိုးအလုံးလူလာတောင်းတနေတဲ့ပင်လုံစာချုပ်မှာကျွန်တော်တို့ရရှိထားတဲ့အခွင့်အရေးအလုံးကိုဒီနဲ့ကျွန်တော်တို့ရရှိအောင်ပြန်လေတိုက်ပွဲဝင်ပြီးတော့ရယူရမှာဖြစ်ပါတယ်ဒီမိုကရေစီရဲ့အမျိုးသားတန်းတူရေးနဲ့ဘူပိုင်ပြဋ္ဌာန်းခွင့်ကြီးတွေရရှိနိုင်ရေးအတွက်ကျွန်တော်တို့ချင်းမျိုးသားတပ်ဦးအနေနဲ့စီးရေးနဲ့နိုင်ငံရေးနည်းလမ်းတွေပြင်တဲ့ကျူးပန်းဆောင်ရွက်နေတာဖြစ်ပါတယ်ထို့အတွက်ကြောင့်ပဲနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းနိုင်ဖို့ချင်းမျိုးသားတပ်ဦးဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ်ကို2015အောက်တိုဘာလ15ရက်နေ့မှာလက်မှတ်ရေးထိုးပြီးတော့မှနိုင်ငံရေးဆွေးနွေးပွဲအရှင်းရှင်းနဲ့ပြည်ထောင်စုငင်းချိုင်းရေးလာခံကိုတက်ရောက်ပြီးတော့မှပြည်ထောင်စုသဘောတူစာချုပ်ချုပ်ဆူရန်ကျွန်တော်တို့ပြင်ဆင်နေခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ချုပ်ဆူထားတဲ့ပြည်ထောင်စုသဘောတူစာချုပ်အစိတ်အပိုင်းတိရတော်လကောင်းတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ်ရတော်လကောင်းဒီပြည်ထောင်စုကြီးကိုပင်လုံစိတ်သက်နဲ့အညီဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေအပြည့်အဝအာမခံချက်ပေးထားတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုထူခိုင်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်တို့ကိုခြိခံသောပြည်ထောင်စုဖြစ်တဲ့ဒီဆောက်ဖို့ကျွန်တော်တို့တန်တေးခံချက်ထားတာဖြစ်ပါတယ်ဒီအခွင့်အရေးတွေအားလုံးချင်းပြည်သူတွေတော်လကောင်းအမိချင်းပြည်တွေတော်လကောင်းကျွန်တော်တို့ပြည်ထောင်စုတစ်ခုလုံးတွေတော်လကောင်းကျွန်တော်တို့ပြည်သူလူထုတရားလုံးတွေတော်လကောင်းမရမကရရှိတဲ့အထိကျွန်တော်တို့ချင်းမျိုးသားတအုပ်အနေနဲ့ပြည်သူလူထုတရားလုံးနဲ့တော်လကောင်းချင်းပြည်သူတရားလုံးနဲ့တော်လကောင်းချင်းမျိုးသားလုံးနဲ့တော်လကောင်းလက်တွေ့တပ်ပွဲဝင်ရမှာဖြစ်ကြောင်းပြောကြရင်နဲ့မိကုံချုပ်အပ်ပါတယ်